along with the Santina. In a Sunday came up, the iron pension pit a piashin up. And what other down to use of the Chico Puzo, whom your man shop crow chapazo. Namo Dada Bhagavato Arahato Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada. Another than a Namialo, Milava. The top, the Sanakune, Nalabai, Nay. Was it Ogla Bida, Poguna, but they need a one, I would need a Tamasui. Did Logadi Ahe. A bear, Toa, Pidoli, a beboma, Kanaya, that Boko. Pidone, Logadi Ahe. Lura Lupi there, Tame, Lua, losing the Migo, no? Napi there, Ascenda, Mushu. Pidona Diaga, do we hate? Sinashide, losing a meter, Tabi met. Man can the adri corner, common and logo, Mimiasaza, Mlota. Adibogo to Jado, video core, these are Bizon Mare, another body, China Tabare. Tabi met, Lumia body, Seku Roma, Meshibo. And I'll video come bono, then I was not the Pomandai, a waza, Dana. Ima. The Inkara. You know, Wayne. But there's other level chicken. I want no. A ways are Dana. A ways are Zoraga di Mahmanda. The more of Margo, the Nida, Tana Zoraga, Logenda, Ogua, the John Cook. A loba a doda a moha a lobaga page and kanjin ambio a dodaga mita shidamio a moaga man can the adrigo shidamio obi a waysane a moha in a sentimi waysaga moha. So a Mahoda, Didabia, Mahoda go, hold Kena. Timaja Amoja, Hoda, hold it and did. That's also a Gia, Loma Bogo. We say time with Tida Kama, Naba, Tit, Omnada, Yana, Fambio, Arden Kalika. Pido, Naba, Ubeka, Yana. Fambio, Arden Kalika. Taga, Kudo say, Mahagudo say Shiba Tegani, Totara, no? Magudo say Shiba Gudo, Gian Lota, busy Jimbari. A who was no dinit Yome Habono, Nene gives a hope to a body, but it was not have one she came as we. Nejade Boalem pitching. Maybe on a Boalem pitching movia. Pidoli. Man can at Rico machine, mind a logo, load a bogole, a pitching book. I feel a pitching on this road, then I sign Pimas. With that hand, they beat up 2 years. Yakomayo Biora. Hounds are a hounds out a take up Malade, Kudu, Jew, Sanida, and Nagado Kudu, Jew, Melota. A young located, look at Dini, Sara boy. I'm a Melepandre.
မတွေ့ဘူးရသမျှကိုစားပြတာဒီနေ့ကိစ္စမရှိပါဘူးမနေ့ဖန်ဆိုရှိမှမရှိတာဂယုမဆိုင်တဲ့ပုံကိုယ်တွေပေါ့နော်အဲ့ဒီပုံကိုယ်တွေကြတော့အဟောင်းစားလို့ပြောသုံးတယ်နာရာဖို့ရဲ့အေးပေါ့မသိခင်နာရာပဲလေသိရင်တော့သာသွားတာပေါ့ကျေးဇူးတင်လိုက်တာဒါကြောင့်မို့မိဂါရတတိယနေပြီးတော့ဝိသကအမေလို့ခေါ်တယ်နော်ချွေးမကိုခမရနေပြီးတော့အမေလို့ခေါ်တယ်ဘာဖြစ်လို့ဆိုတော့မှားယွင်းတဲ့အတိတွေကိုမှန်ကောင်ပြင်ပေးလို့အဲကြောင့်မို့လို့အတိတ်ကကံကောအခုလိုဖြစ်တယ်ဒါပေမဲ့ပြေဆုံးမှုမရှိဘူးနော်ကံအဲ့လိုမပြေဆုံးဘူးဉာဏ်ပြေဆုံးလားဆိုတော့ဉာဏ်လည်းပြောခက်တာဘာလို့ဆိုတော့မတရားဖို့တရားကြောင့်လည်းလုံးမနေဘူးလုံးမနေတော့ရမယ်မရောက်ဆိုတာကိုကမသိဘူးတကယ်လို့များပေါ့နောက်ထပ်ဘဝသာရှိမဲ့ဆိုရင်ဒီလိုမျိုးလည်းမကြုံကျင်ဘူးမှားယွင်းတဲ့အတွေ့အခေါ်လည်းမရှိခြင်းဘူးတမ္မာဒိဋ္ဌိမှန်ကန်တဲ့အတွေ့အခေါ်ရှိဖို့လိုတယ်လောကမှာကြတော့လေမှန်ဖို့ဆိုတာလေကြည့်ဖို့အရေးကြီးတယ်သူကသိတာနဲ့ကြည့်တာရွေးခိုင်းကြည့်တာပဲရွေးခြင်းတယ်ဒါပေမဲ့ဦးဇင်းတို့သိထားရင်ပေါ့နော်မှန်ကန်ကန်သိထားတဲ့ပုဂ္ဂိုလ်ကသိတာကြည့်တာမဆိုင်ဘူးမှန်တာမှားတာနဲ့ပဲဆိုင်တာကိုဘယ်တော့ပဲကြည့်တာကိုပိုင်ဆိုင်တဲ့ပြောမှားနေတဲ့ရဆိုရင်အချိန်မရွေးပြဿနာတက်သွားနိုင်တာနော်အဲကြောင့်မှန်ကန်ကန်သိဖို့လိုတယ်အခုစပြီသမဏတာကိုညာနာတံပြောအာသင်္ခါရိကဒါတော့ကောရေးထားနော်သမဏတာကုတ်ဆိုတာကဘယ်လို့စိတ်ပါလက်ပါစိတ်ဓာတ်မှလည်းကြည်နူးတယ်လောရတာကိုဝမ်းသာတာကျင့်တဲ့နေတာအဲ့ဒါကိုသမဏတာတုတ္တတောင်းတယ်ညာနာတံပြောတစ်ခုကွက်မယ်ဒီပုဂ္ဂိုလ်တိုင်းအရိယာမဖြစ်ဘူးဖြစ်ခြင်းစလည်းမရှိဘူးကွာတာဒါဆိုတိဟိတ်ကမဲ့ဖို့ရမဲ့တိဟိတ်နဲ့မဲ့ဖို့မရမဲ့တိဟိတ်နှစ်မျိုးလာလိမ့်မယ်သမုတ်အဝိဇ္ဇာနဲ့တဏှာတတ်မဲ့တိဟိတ်နဲ့အဝိဇ္ဇာနဲ့တဏှာမွေးမဲ့တိဟိတ်မတူဘူးဘာကွာလဲဆိုတော့ဉာဏ်တတ်ပြုတ်မှကြည်ရအောင်ဉာဏ်တတ်ပြုတ်မှန်ကန်သိတတ်တယ်ဟုတ်ပြီကုသိုလ်ကကုသိုလ်အကုသိုလ်အကုသိုလ်သိတယ်ကုသိုလ်အကုသိုလ်ကုသိုလ်ဒီကောင်းတဲ့အကျိုးပေးတယ်အကုသိုလ်ဒီမကောင်းတဲ့အကျိုးပေးတယ်ဒါဆိုတော့မလိုချင်တာကအကုသိုလ်မလိုချင်ဘူးလိုချင်တာကကုသိုလ်လိုချင်တယ်ကုသိုလ်လိုချင်တော့ကုသိုလ်လုံးမှာပေါ့လိုချင်လို့လုံးမယ်မလိုချင်လို့မလုပ်ဘူးဟုတ်ပြီလိုချင်လို့လုပ်တယ်မလိုချင်လို့မလုပ်ဘူးဆိုတဲ့ပုံကိုယ်တွေကလောက်တဲ့ခါမှာသူကပုံညာကရိယာဝတ္ထု7ပါးကိုလောက်မှာပေါ့လောက်တာတော့ဒါနလုပ်မယ်သီလစတင်မယ်ဘာဝနာပွားမယ်ဟုတ်ပြီဒါနသီလဘာဝနာပွားရသည်သူအာဟုအဖြစ်မခံခြင်းလို့ဘာဖြစ်လို့ကောင်းတဲ့ကျိုးရနိုင်ဆိုသူကသိတာကိုအဲ့ဒါနောင်ဘဝတွေမှာသူကညှော်နေတာညှော်နေချက်လူတိုင်းမဟုတ်ဘူးတော့ဒါညှော်နေချက်ရှိတဲ့ပုဂ္ဂိုလ်ရင်ပြောနေတာဒါဆိုရင်အဝိဇ္ဇာတဏ္ဍမှာအဝိဇ္ဇာကြောင့်ကိုသိလို့ကုသိုလ်အကုသိုလ်သူနားလဲတာပေါ့ဒါပေမဲ့တဏှာကမပါဘူးတဏှာပွားနေတာညှော်နေတာကိုနောက်ဘဝချမ်းသာခြင်းတယ်နောက်ဘဝအသက်ရှိခြင်းတယ်ရုပ်လည်းလာခြင်းတာပေါ့လေနောက်ဘဝကြာရင်သူမြတ်တဲ့ပါခြင်းတယ်ဆူတောင်းတဲ့အခါမှာလည်းပဲလောကီဆူတောင်းတာညှော်နေတယ်တော့လောကီသူအာကုသိုလ်မဖြစ်အောင်ပဲလုပ်တယ်ကုသိုလ်ဖြစ်အောင်လုပ်နေတယ်အာကုသိုလ်မဖြစ်အောင်ဆိုတာနဲ့အာကုသိုလ်သိတာမဟုတ်ဘူးဒါဆိုရင်သူကုသိုလ်လုပ်ပြီးဆိုရင်ပြေဆုံးမှုရှိမရှိကြည့်ရအောင်သမဏတာဥပ္ပခါလေးကတော့နည်းနည်းကွာမှာပေါ့နော်သမဏတာပါမယ်ဆိုရင်တော့ဘဝရရင်ချစ်စရာသိကောင်းတယ်ဥပ္ပခါပါရင်ချစ်စရာမကောင်းလို့ဆိုချစ်စရာကောင်းခြင်းလည်းကောင်းမှာပေါ့နော်ဒါပေမဲ့တီတီနဲ့ရွက်ကလှတယ်ဒါပေမဲ့လူတိုင်းချစ်ချင်မှချစ်လိမ့်မယ်ဒါလေးတော့ကွာတာပေါ့နော်အဓိကညာနာတတ်ပြောမှာမို့လို့ညာနာတတ်ပြောမှန်ကန်တဲ့အသိဉာဏ်ရှိတယ်ဆိုတာနှစ်မျိုးရှိတယ်လောကီပိုင်းဆိုင်ရာမှန်ကန်သိတာနဲ့လောကုတ္တရာပိုင်းဆိုင်ရာမှန်ကန်သိတာအခုလောကီစာပြောမယ်ဥစ္စာဒါနလုပ်တဲ့ပုဂ္ဂိုလ်တရားဒါနဒီကောင်းတာကိုလုပ်တာပါနော်ဒါနလုပ်တဲ့ပုဂ္ဂိုလ်တရားဒါမဲ့သီလပရိဋ္ဌာယသီလကိုအခြေခံပါဒါဆိုရင်သီလမှာပါပဲနဲ့ဒါနလောက်ကိုမလုပ်အဲ့ပုဂ္ဂိုလ်ကဟုတ်ပြီနော်သီလမပါဘဲနဲ့ဆိုတော့သီလမှာရှောင်ရယ်ပြီးတော့အပါစာယနာဝေယဝိသဆောင်းရပါတယ်မပါမရှိဘူးဘာဖြစ်လို့ကုသိုလ်အကုသိုလ်အကြောင်းတကယ်သိနေတကယ်သိလဲဆိုတော့
ကောင်းတာလုပ်တဲ့ချိန်မှာကောင်းတဲ့စိတ်ဖြစ်အောင်သူကြိုးစားတယ်ကြိုးစားတဲ့အခါမှာသီလကမိမ့်မယ်ဘာဝနာဆိုတာကအရင်ကကြားခဲ့တာကိုလက်တွေ့ကျင့်သုံးတာပဲရှိတာလေအဲ့ဒါကောင်းမွန်တဲ့ကိုကျင့်တရားကိုသီလလို့ဟောတယ်ပြီးတော့ဘာဝနာမှာဓမ္မသဝနာခဏထားလိုက်စိတ်ကိုတတ်နေတယ်လို့တင်းညောင်းသူကြိုးစားတယ်ဘာဖြစ်လို့စိတ်လွင့်ရင်အကုသိုလ်ဖြစ်တယ်သူသိလို့စိတ်လွင့်အကုသိုလ်ဖြစ်တယ်အကုသိုလ်ဖြစ်ဘာဖြစ်လဲဒီမှာရနာမဲ့ကျိုးကရော့သွားမယ်သူသိပြီးသားကုသိုလ်တဲ့မှာအကုသိုလ်ရောရင်ရော့ကိုရော့မှာအဲ့ကြောင့် तू ကအရော့မခံနိုင်ဘူးအဲ့ဆိုဘာဖြစ်မလဲအကုသိုလ်မဖြစ်အောင် तू တတ်နိုင်တယ်လို့ကြိုးစားတယ်အကုသိုလ်မဖြစ်အောင်ဆိုတဲ့မှာဒုစရိုက်အဓိကပါ तू ကအကုသိုလ်စိတ်ကိုအဓိကမဟုတ်ဘူးဒုစရိုက်မဖြစ်အောင် तू ကြိုးစားတယ်ဒါဆိုရင်ကာယကံဝစီကံမနောကံကံသုံးပါးထက်ကဘယ်ကံမှ तू မပြုလုပ်နိုင်ဘူး तू လုပ်နေတယ်အဲ့ဆိုစိတ်ကိုတင်းကြအောင်လုပ်မှာပြီးတော့တရားကိုလည်းပဲဓမ္မတဝနာတရားကိုနားတယ်သူများတဲ့ပူအောင်ဆိုင်တာတော့ဘာဖြစ်လို့ तू သိတယ်လေကုသိုလ်ကျိုးကိုဘာဖြစ်လို့ तू အောင်ဆိုင်တယ်ဒီလိုမျိုးလုံးမှ तू ရမယ်ဆို तू သိနေလို့ရကျင်တာကိုမတူးတော့အခုရကျင်တာပြောနေတာလောက်ကျင်တာခဏထားအောင်ရကျင်တာဆိုတော့လေဘယ်အရာဝဲလို့တော့သေးကြစစ်ဆက်လောက်တာပြီးတော့အောင်နဲ့ဆိုင်တယ်ဒီလိုမျိုးအောင်ဆိုင်မှာ तू ကျိုးရမယ်ဆို तू သိနေတာကိုဒါကြောင့်ဘသူကမှ तू မခိုင်းဘူးကိုယ်တိုင်လောက်တာနော်အာသင်္ခါရိကသူတို့ပဲဉာဏ်တန်ပြုတ်ကိုယ်တိုင်လောက်တာပြီးတော့ဓမ္မဒေသနာတရားကိုအောင်ဆိုင်ပြီးနာခဲ့တဲ့ပုဂ္ဂိုလ်တရားဟာအဲ့တရားနဲ့ပတ်သက်သူမပြောတတ်တာမရှိဘူးသူများကို तू ကသိစေခြင်းနဲ့ပြောပြတယ်တကယ်ချင်းဟုတ်တဲ့နဲ့ငါဘယ်လိုလုပ်တယ်ဆိုတော့ပြောစရာမလိုဘူးအဲဒါကြောင့်ငါဘယ်လိုလုပ်တယ်ဆိုတော့ကိုယ့်ရဲ့ဂုဏ်သိက္ခာကိုအမောတယ်လို့ဖြစ်မှာကိုငါနာရတဲ့တရားကောင်းတဲ့ကျိုးဘယ်လိုပေးနိုင်လဲဆိုတာပြထားတာရှိတယ်ဆွဲရတာပဲလေရှိတာပေါ့ရှင်သာရိပုတ္တရာအလောင်းကရှင်မောဂလန်အလောင်းကိုဆွဲသလိုဒီတိုင်းပဲရှင်ရထပါဠအလောင်းတော်ကရှင်ရာဟုလအလောင်းကိုဆွဲသလိုတရားရဲ့အာသာချက်ကိုပြောပြရတာငါလည်းပဲဒါမျိုးလုပ်နေတာဆိုပါစို့ရှင်သာရိပုတ္တရာအလောင်းဆိုရင်ဘောဆွဲတာဗျာလောက်တဲ့နေငါတော့ဒီစုတောင်းထားတာဒီစုတောင်းထားတာဒီလိုလောက်ရမယ်ဆိုတာငါကြားထားတာငါလိုချင်တာဒီစုတကယ်ချင်းရဲ့မင်းလည်းဒီလိုမျိုးရအောင်လှုပ်စစ်ခြင်းနဲ့ဒီလိုမျိုးရအောင်လုပ်မယ်ဆိုရင်လူနှစ်ယောက်ကကိုယ်တို့တူမှာပြန်တွေ့တာမျိုးကိုယ်တို့မတွေ့ပြန်တွေ့ဖို့မသိကြဘူးအဲကြောင့်တတ္တာသီလစာကပညာဆိုအချက်၄ချက်ပြောတာကိုအဲဆိုယုံကြည်မှုနဲ့တူနေမှာကိုကျင့်တရားနဲ့တူနေမှာပေးတာကန့်တာလူတာတတ်တာနဲ့တူနေမှာပြီးတော့အသိလည်းတူနေမှာအသိတူမှလွတ်ချင်တာကိုအကျင့်တူမှကောင်းတဲ့ဘဝမှာပြန်တွေ့တာယုံကြည်မှုတူမှသူရဲ့အတွေ့အခေါ်နဲ့ကိုယ့်ရဲ့တွေ့ခေါ်ကကွက်တီကြတာစာကလူတာတန်းတာတူမှသူချမ်းသာကိုချမ်းသာတူတာပေါ့တရားချမ်းသာတရားဆင်းရဲနေမိဘသဘောတူနေမှာတူမှကြိုက်ချင်မှကြိုက်မှာကိုဒီကောင်းနဲ့မပေါင်းနဲ့အိမ်မလာစင်းနဲ့ဆိုဘယ်လိုလုပ်မလဲအဲ့ဆိုတော့ဗျာသူပြောတဲ့အဲမှာပေါ့နော်ကောင်းတာကိုကျင့်ဖို့ထပ်ပြောပေးတယ်အဲ့ဆိုတော့သူရဲ့အတွေ့အခေါ်အလုံးကဒိဋ္ဌိဇုကမ္မပြီးတော့ဒါနလုပ်တဲ့အပြင်ပဋိဒါနအမျှဝေတဲ့အခါပေါ့နော်ပဋိဒါနကုသိုလ်ခိုင်မောင်လုပ်ရလဲရောက်တယ်လို့အဲ့ဒီကုသိုလ်ကိုသူများရအောင်လုပ်ပြရလဲရောက်တာဆိုတော့သူသိထားတာကိုအဲ့ဆိုအမျှဝေတဲ့အခါမှာသိကြဝေတယ်ဘုန်းတို့စာချုပ်မှာလက်မှတ်ထိုးသလိုပေါ့စိမကမထိုးလို့မရဘူးလေစိနဲ့ကန့်နဲ့သေးကြအောင်စိုက်ပြီးထိုးမှာအထူးအဖြစ်ဘန်တွေမှာသွားအိုင်လက်မှတ်ကအတော်ရေးကြည့်တာဗျလွယ်ရင်နောက်တစ်ခါထုတ်ပေးဖို့မသိကြအောင်တလွယ်ထုတ်လို့မရဘူးအဲ့ဆိုသူသိထားတာကိုရလာမဲ့ကျိုးကိုသိတယ်လို့ဆုံးရှုံးမဲ့အခြေအနေသူနားလည်ထားဆိုတော့ကိုကမလုပ်ရဘူးဒီတိုင်းပဲပဋိဒါနကိုသူလုပ်ထားရင်ဘဝရတဲ့အခါမှာရန်သူမျိုး၅ပါးကင်းတယ်သူသိကိုသိတယ်အဲ့ဆိုတော့ရန်သူမျိုး၅ပါးဥစဉ်တော့မကြုံချင်ဘူးလေသူမှမဟုတ်ဥစဉ်လည်းမကြုံချင်ဘူးအဲ့ဆိုအခုကြုံနေရတယ်ဘာသာတော့ဆောရတော့မလို့တော့အမလို့တော့စသည်ပြေဥစဉ်တို့ကြက်ခဲ့တာရခဲ့တာကြားပေါ့
don't want to that chamo wood. Piatana, Yandu, Doka Bedu, Pedus Raza, Ochodu, Sora, Hozu, Pavida Miladoma, Daria Babilo Shamurosin, ah, Mingala. Who don't appear to who the piece. The most section that Mobina would say him will be. Tani Alo Mingla Mobu, ah, Minglari. What did I go? The Yama Musen or Dinibi. As when Dana loved their karma, baby. I'm here with a karma, Kitame. Aloba, Dana Lodadi, Tumyawu, Yazijin. Aloba Shima, Loba Pisia Pide, Ion Busio, Lara, don't you let her be? Then be the Kora Aloba, Yasijina. Aroda Jina. Yasijin the Abin, Jabba Bogoma, Bigumamimbu. Oh, drop your ago, Jibio, Second Jinada, drop your Zijina. Amoha, Mapilo. The account with Jalamejo, do the Nilo. As a Jew, you know the Bushida, and Lugin. Mapilo Lugin, a ways are Chita. Sandra Ma Doka Yamesura, do Digo, Nadilo. As a two and did not dish Shinida, Madibulaza. The law did a job with that and even Wabala Joji, Mababu. Order my penny, Pranamida Wadawadi, AC. Season Kanani, Patabisia Widena, Pataga, with another thought with a comma, Josia Gauna go, then a Gauna means indeed, Gauna judging did, Gauna something, Sergeant did, neighbor no more women. That area Piniano, a real pity a book of young Meji, neighbors were away, Tame locals and nearly. Koyam, Missit, the gamma, let the gamma chilla, Kanya Shinida. To me, I could have gone at Donny, could have gone at Donny now. To me, I count down go, Kanzania Kama, could have gone at Kanzania. I look on a Kanzara, the take a kudo can chop to the time. To me, I thought day a year ago, don't yet a boat, do the Kama, a council for don't you know. I say, I would have Babu Lore. Tell him I would have buy some of you one lama. As well, do I would have him a canambo. As well, they have a Lola, Dana looked at Bogoa. To a Dinidago, Dana di Loba Palai, our nail di to a Loba mountain. Loba de Autumn Juzano, Loba the Genzidum, she would know. She would Munin Shida Bogodia, Tanashidamur, and I didn't say to my shoe ship. Then every business I did with Zarabido, Sunday, if you had how, we're going to my demi shoe. Why I didn't say to my shoe sheet? Did a butch and I did it. Did a book on Mona Lugin did it. Ah, Shemia, Dilla Docamiano, that would be low. So this we may neighbor to get them. Oh, that's what one Lugin did. Oh, that's what I'm more for that time. Man, didn't you tell her? I mean, Logan Tiluda, Manubura, this is a DJ, Ma, Babilo, Lugina, what Madaku. Oh, we know that we meant Lugina to a mother Mutimuno, Lugina, man. Babilo, low time, Jamabe, Lomaro, Jumabo, Lugina say go back for Tana for it. Why do how Madida, a voice of Hobari? One time, Boare and Dokali, Pavo Baba, and Neda and Yara, Quarago. I mean, Neda Yara to Mlujimbu. Pieces on a piece on him. Can I remember Jama Tanswamido commonly, ma, or Ora Nara Tira, Nama, that Ludan Gesa, and Diludida. I'm repeating to do with that Ludan Chomagesa, Chombisibo, Chama Dobili. As Robia, Yandulet in the preaching, I did not know the Kama. Outside there, I know that good do the Mele Yazin, Yazin at the Shajamogo. I know that Mitashido. Paramala out around Abia Bizan to Atliga on the Duki Atana Briherand. Out around do Bien Kinja Basis Wali. Didn't be a co Jama say Chanda Javasi. What would Chanda of Chana Yawaza? I don't like Nabe. Has to go a young with a Kama bono. Go Chanda do the Chanda Sijina. And I don't like for it. Is it Yazina? Aloba. You look at Loma Yamada, Moha. The Amoa don't two Sunday. A ways I get the Amoane, a ways I acquire Amoa. Do who? Oh, be a ways I get a Betiba. But I no more than I do call it Kamalebe.
Ninika Lado Kore. Avilo. Adoda, Tuma, Mita Shido. Mita Shida Bogoma, Ada Mr. Shibu. Mita Kaumada Boma, Ada Missia, Shida Bo. Ada Missia Bigo to a Tiraga, Amoha. Ada Missia Pimakanambu. Kudo, Loda Bogo, Tuida, Gigi Nenes, Etaga, Lekanda, Bada, no more than now. Azaga, Top Oma Mohobu. The Nago something that come Malebe, Loam, a Juma Cambuno. I feel Akudo, good to Ditado. I don't know about the land, no, the Bobia. Abazana, Ludia will laser with the room leo. Machinilo. I know that Mita Shinilo. Mita Shida Bogo, Mita Ajida Bogoali. I'll do Cambo, one room leo. Mita Combat Bogo, Ma Aujuama, one leader. As a Babulas, Manaba, Wilara, and Aujumacana Babu, Lua Lujin. Come in. They don't be mad. Don't be mad at Lua Diramio. Lua Peters of Tonamam Shida. But love had tended at your Diluna quick window like a quick water like a man, tending with Jangana Betty. As I do a Luna with a Karima, a Basana, Lily Saza, Sessanda. Chirang and Adulomo, Liza and Liza Apollo. Pavilo, Dimani, Liza Agudo, Liza Agudo to Tinida. Oh, didn't we are West. Look at the Niama Lemon Nebuno. Pira Mobuno, Uda, Piraga Aloba, Uda Adota. Piraga Dana, Udaga Dila. Pavilo do Kurale, do Dideli, we was a good Kangolota and Bobo Diaha. Boa Yare Kama, a logo good and Losia, Mlodi. Ah, de Kariga. Kudu good and Loame. Kudu Joe. Good Kansanji. As a Shimbia, busy Oza Yabu, Dumia, look at the Pinabamna, look with the Bogolishi. Did I need a Yada Bogolishi? Come and look at Wood, Lura. So they got the Tado Mia, Zidwa Jam Jabu. Jabu, so they got the Tia. Ah, Shimia, Chenya from a look at Zidwa Mambo. Oh, 2 year make ma. You're John. Who do look at the Lua, Chenya from a Yajoman one way. Have you maybe a lover we by me and needed and now Yanabe. Not we got what for Biara no. What shall I move? Who do cancel Aram you? Pay Nina. Era Gibio, the water we could do Bube, low in it, Tamedet number pause in it. Only down, I let you pitching us. Gone our pino. Tabi me, the quite lamas of Titapo. Era Nevia didn't. The Comali Polabida go. Polabib des who we met. Down your busy to Salom Yabule. Tuma, old Lombard. Somebody, Sanso Messagani that San Bura, the listen. Being, Permia, Permia, a leon way. Over to mention good way. Janjan Perman, what Omia you do? But now we were about Elutima, Mohobu. Through a your Joma, Udo can be an Ozia. Samuel, you don't know him, you go. Ari Sam wood over Teledane, auto jet at it. Mine chede, Tame here, me, many muja. A yamale, quadade, a jelle quadade. A quachamu she a south side of Bogo, a tega, Mahman Bude, and Namia Shida. Then I'm to show at that door to show at the shide. No, Matubu. Media Rosen here, oh, blue. Turuma Mishibu, Kuto can be an amolo. Eri can go beat her a luris or Eri South Sama, Sembira, Tanjong and Letilo Miabu, the Tanjong and Letilo Miabu. Boom of your name, Kodama, Nibura Majam Linebu. Sada, Buddha, Makana Mule. Aja, Comalia. So the Gayabi, ain't being long trouble, no. Pins and come like that, Dreamabo, Peas on their Bogo, Duma, say that yo, a chini alum bees on the Boga, interest him, Mamdora. As do your job, the Tabacha Juda. Do your job, so the Gabelli, did a dime. I love music, since I did a Pima Bama was Saziam, long peas on that day. We are with Sakudogo, I think I can say, Kodan, located, Kudo Cameli.
အဲ့မှာပတ္တိဒါနကတားတာလည်းကြည့်အောင်ဇာတတမင်းကိုယ်တိုင်သွားသိမ့်တာနော်လက်ထောက်တွေလှုပ်တာမို့အမတ်တွေလှုပ်တာမို့ကိုယ်တိုင်သွားသိမ့်တာအိမ်ကိုယ်တိုင်ထွက်ပြေးလာတာမပေးရင်ဘယ်သူမှယူလို့မရဘူးဒါကြောင့်မို့တတိ9ယောက်ဟာမြေကြီးကိုသာတဲ့ရွှေလို့ရရင်ရမှာအဲ့ဒီတတိတရားကိုဒီနေရာလေးပြောင်းပြီးတော့နေပေးပါပြောခွင့်ရှိကိုမရှိဘူးတဲ့အဲ့လိုဒီကံကောင်းတာပြေးစုံလုံးလို့နော်အခုခေတ်မှာရှိလားဆိုတော့အခုခေတ်မှာတော့ရှိမှာမဟုတ်ဘူး။ဒါဆိုကံကတော်တော်ဆိုးလာပြီ။ကံဆိုးတဲ့ကာလမှာဒီလောက်ပြေးစုံနေလူခံရမှာမတရားအသိခံရမှာညီကိုရလည်းနဲ့ပြပြီးတော့ချင်းချောက်မှာပေါ့။ဒါကြောင့်မို့အတ္တကြီးတဲ့လူတွေကြားထဲမှာကံကောင်းလုံးတဲ့ပုံကိုနေလို့မရအောင်ဖြစ်စေခံရမှာ။ဒါမှပြေးစုံတာဥဆုံးပြောပြတာပါ။ပြီးတော့ဘာဝနာမေးစရာမလိုဘူးဆိုလိကတတိတရားစိတ်ဝင်စားတယ်။တရားကိုခဏခဏနာတာနော်သူအိမ်ကိုပြန်သွားသိမ့်တဲ့ချိန်အခုခေတ်စကားပြောတဲ့ချိန်ပိတ်တာပေါ့သွားသိမ့်ပြန်လာတာသိမ့်လို့မရဘူးလမ်းမှာတွေ့တယ်ဘာသွားလို့တာသူကတရားသွားနာတာပဲလေသူ့လောကတရားနာလဲလို့ပဲဘာဖြစ်လို့အလုပ်လုပ်စရာမလိုတာဘာလုံးမလုပ်စရာမလိုဘူးသူ့လောကတရားနာတဲ့အလုပ်ပဲဒါပေမဲ့လုပ်ခဲ့တဲ့ဖြည့်ခဲ့တဲ့ပါရမီနဲ့ကြည့်အောင်လေနဲ့တာမှမဟုတ်တာဖြည့်ထားတာဒါပေမဲ့လုပ်ခဲ့တာသူလူတွေမသိဘူးဒီမဲ့အားလုံးကအတော့သားမွားနဲ့လုပ်ခဲ့တာဒါတိဟိတ်ခေါ်တယ်။အော်သူပြောမယ်စကားဘယ်လိုနေမလဲဆိုတော့မှန်းတာကြည့်။ဒါလောကီဘက်ကပြီးဆုံးလုံးတာပြောတာ။လောကမှာကြားတဲ့ပုဂ္ဂိုလ်ရှိတယ်ဆိုတာကိုပြပေးတာ။ဒါဆိုရင်ကုသိုလ်ကိုကိုယ်တိုင်လုပ်တဲ့မလုပ်တဲ့စဉ်းစားပေါ့။ဒီအသင်္ခါရိကဆိုကိုယ်တိုင်လုပ်တာလေ။သူများပြောမှလုပ်တယ်မဟုတ်သေးဘူး။ညာနာတန်ပြောဉာဏ်ရှိတဲ့မရှိတဲ့မေးကြည့်ပေါ့။ဒါကြောင့်ဉာဏ်ရှိမရှိသိကျင်တယ်ဆိုရင်လောမယ်လောစကုလည်းသိထားဖို့လို့ဆိုကိုယ်သာကိုယ်တို့လည်းကိုယ်ကပြပြချက်ချနာသိထားရတယ်ဒီကုသိုလ်အကုသိုလ်ကဘယ်လောက်ထိစွမ်းနေဆိုလဲသိဖို့လိုတယ်အကုသိုလ်ကိုကျွန်တော်ကိလေသာဆိုတဲ့စကားလုံးနဲ့သုံးနေတယ်ဒါပေမဲ့သူသိတာအကုသိုလ်တော့ပဲသိတယ်ကိလေသာလို့သူမသိထားဘူးအဲ့တော့ကိလေသာလို့သိတဲ့ပုဂ္ဂိုလ်မှာလောကုတ္တရာကိုတန်းတာအကုသိုလ်တော့ပဲဖြန်းသိတဲ့ပုဂ္ဂိုလ်ကလောကုတ္တရာမလို့ခြင်းဘူးအကုသိုလ်ပုံစံပြောင်းပြီးတော့ပြောတာရှိသေးတယ်ကိလေသာပူလောင်စေတာအကုသိုလ်ဒီမှာကြတော့မကောင်းတဲ့ကျိုးပေးတာဒီလောက်ပဲခပ်ပေါ်ဆိုတော့မကောင်းတဲ့ကျိုးမရှိရင်ပြေးစုံနဲ့ထင်ခဲ့တာဟိုဟောပြီးပြေးစုံတဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်သူလုပ်ခဲ့ပြီးစက္ကုစုံသူလုပ်တယ်မရတာဘာမှမဖြစ်ဘူးဒါနပါတဲ့အတွက်ပြစ္ဆုတ်စာပြည့်စုံပြီးသားပတ္တိဒါနပါတဲ့အတွက်ရာဇတောဝါစောရတောဝါလုံးဝမရှိဘူးကျန်သူငါးပါးကင်းစင်တယ်ပတ္တနုမောဒနာပါတဲ့အတွက်သူ့ကိုမြင်တဲ့လူတိုင်းဂုဏ်ယူတယ်သီလပါတဲ့အတွက်အသက်ရှိမယ်ကျမ်းမာမယ်ရုပ်ရည်ချုံမောလှပမယ်အပါဇာနာပါတဲ့အတွက်ဘယ်နေရာသွားဗျာချစ်သူခင်သူရှိတယ်မုန်းသူမရှိဘူးလူတိုင်းကလေးစားတယ်ဝိဝဇ္ဇပါတဲ့အတွက်ဘယ်အလုပ်ပဲဖြစ်ဖြစ်ကိုယ်တိုင်လုပ်เสียမလိုဘူးခိုင်းလို့မဟုတ်ဘူးနော်ပေးလို့မဟုတ်ဘူးနော်တချို့ကပိုက်ဆံပေးလို့တချို့ကခိုင်းလို့တချို့ကဖားလို့လုပ်ပေးရရှိတယ်အဲ့ဒါကုသိုလ်ကံလို့မထင်နဲ့အဲ့ဒီပုဂ္ဂိုလ်ရသွားပြီးကိုပြန်ပြီးတော့လုပ်ပေးမှမထင်နဲ့ပြဿနာရှာတော့ရှာအောင်မှာမတူဘူးကုသိုလ်ကံကြတော့သူက pure တတ်ရှင်းရှင်းပေးတာကိုလှုပ်စစ်ချင်းလွယ်လွယ်လေးလေးပတ်စံပေးလုပ်ခိုင်းလေလုပ်ပေးမှာပေါ့ဒါဝေဝစကုသိုလ်လို့မထင်နဲ့အောင်အခုကြည့် free ပဲလုပ်ပေးတာဘာဝနာပါတဲ့စိတ်ကတည်ငြိမ်တယ်ဓမ္မသနာပါတဲ့အတွက်မှန်မှန်ကန်တွေးခေါ်တတ်တယ်ဓမ္မတိသနာပါတဲ့အတွက်မှားတာဘယ်တော့မှပြောဒိဋ္ဌိစုကမပါတဲ့အတွက်မဟုတ်တာလုပ်ကိုမလုပ်ဘူးတစ်ချက်ဆက်ချက်ဒါဒီချက်ပြီးဆိုနေပြန်ရောက်ပြီလားဆိုတော့ဘာဝနာမှာသမထနဲ့ဥပဒနာကွာသွားတာလိုချင်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တယောက်ဘာဝနာမှာလေဝိပဿနာစိတ်ဝင်စားဝိပဿနာဖြစ်စီတဲ့အလုံးနဲ့သူကလိုချင်တာလေဖြစ်စီတဲ့သူမလိုချင်မချားချင်အဲ့ဒါကွာသွားတာပဲဟုတ်ပြီဒါဆိုသူကံရအကျိုးပေးပြီးဆိုရင်စောဒီကပဲထည့်ကြည့်လိုက်စောဒီကကံအိုးစက်ကောင်းကိုပြီးဆုံးတာကိုဒါပေမဲ့သူ့မှာအမွာခေါ်တဲ့ဉာဏ်ကလေကံကိုဖြစ်မဲ့ဉာဏ်ပါလာလို့အဝိဇ္ဇာတားလို့မရတဏှာတားလို့မရရဟန္တာဖြစ်သွားတာ။ဘာကြောင့်ရဟန္တာဖြစ်တယ်လဲဆိုဒီစက်ပြန်ထက်ကြည့်မှာ။ဟုတ်ပြီနော်။ဒါဆိုရင်လောကီရညွှန်လင်းချက်နဲ့လောက်တဲ့ပုဂ္ဂိုလ်တရားပြီးဆုံးလုံးတာမို့လို့ဒါကံအကျိုးပေးမှာနော်။ဒါပေမဲ့ပေးတယ်ဆိုတာလောက်ထားလို့ပေးတာသင်္ခါရ။ဈာန်မှာပါတာကဒါ
Onya Korea. Pashamale, lose right shot. Kudo, Lodaka, Kudo, sit Nivisi. Lodging it on, Mashibu, Lodging sit and Lode. Chat say ta. Kesamishu. Palaba Lodging say Lolo, Diman, Tanabavida. Tanabavida. Titana Tadamo. How we know? That's when do the Muira Chingalega peace on the Poco Tiao. Do not Shinemelu, Mishidu. Peace on. How be that loggy bag? Logo bag, can't you? Do you call it? That is to come out the more power and hammer by a week at the night. The Bawana Nachano. Sometimes we better not. We better not, David go we better not the Sana Nako. We got Nesa, Doka and Nanda. Patanaga, Dida, the Aniness on G Nita. A good Zulu, Dida. And Nesa, Bayams on the Yebu. Doka, Kanayano, Siema. Ananda are a kind of one. Go accuse them a good war pitching. Tamen local man neighbor good war chicken mishibu, kind of one and yam. I will think Haran. To go to a widow, bois, Jared told them you. Did they have a Bajapinale? Always an eternal. That's always an eternal. She needed a good was of a Doma Pima, Mahobo, to the one and Pinima. To the one and Pima, Doka Lama Bay. Go on, Lazimu, to Lama, Baby, to the one. Didn't have an Asa, go on, message in it, go down, live, decision move, go make a decision move. They might have Lavi Doga, go and pitch him boo. I'm a piama. But do John, always an eternal. That's what he Doka John would take him, but the Doka Danada. Doka John take him, always are. Doka Danada. Dana. Obino, that's what he Dana. See that? Did I tell you? Dana to get to Doka Mohobono. Dana Doka Mobu. Dana Jala, the PC Poma, same at Hatalo, Doka, Pilara. Dabi me, PC Shini Maro, December Piban, Yolo, Mayao. Pashinilo, always an it, Tanashin. But Chase are going to Majaban and Yoluma Miara, Blue Dama, get your Bluma Dalumiabu. Did not la bani that you. Makazawa and Blue of your Maro, Makazajin, Makazazin, Pianelli, Piano Kanzama. Pashilo, always an international low. I am to a comb, Pisibida. Loginsego, Pia. I feel Loginsepia, we better not. That's about Balloon, Lotina, Imaginariama, Lochin, Tajano, local to call. Lochin, Birola, Bira Becanga, Papilo, Dimali Thingara, Winnie, Nayota and Pada, Urina, Fancy Machine at Shadamu, always an eternal, Mackenzie the way. Yana Gibi Kana Mashima, wizard and a Panilo Miara. Oh, Nagan Pini visit or wizard and a Panilo Yadi. That's a Nagan Peter T, a wizard and a Panilo Yadi, Tita de Bogo dia. Dana de la Bawana. Oyagira would do Sabazolo, Meloben, Leabu. Papilo, Kanashidi. Chochebi. Diwama, a wizard and a Janga Dida, Mane. Lochene, Lojimus, Loleda, Hobabi, Tabi me, Tana Mackenzie, ways I'm Mackenzie, Yanam did not have was a Shioma. Oh, not a was a Shioma Suro, Lolo, Mapi Stubo Yabione. Tana, Tandra, Shijan, Tandra Shijan, Palme Sabama, about Homa. Oh, I feel she does me. Miolo Shida, bo, Loin to Danabe. One your name, Jobida, Dima. Mioduada, Mora, looked at Boguaba, if you like Mamma, you go. Araja, can you do one mule go money? Can I be a baby, Babylon? Nisa Dogana Dabasova, Mamma, who so may I do, Pigeon be my you. Ajamodana, Loba, Dila, Saudiba, Bauna Boa. Together, Mangana, whether I dinner, looking at sewing. As also can't tell you any detail. But do that check was do it to him. Dana allowed the Chantanum, Hobu, Mama she did Loba, Pa, G, Lo, Pilara. Kuna Bo Gujaro, Aloba, Rogino Bida, Mammy, Madimada, Ja, Jin, Nede.
တကယ်တကယ်ဥပဒနာဉာဏ်ပါလာတဲ့ပုဂ္ဂိုလ်ကြတော့အာလောဘဆိုတဲ့ဒါနလောက်တာဒီသူများကိုပဲရစေချင်တာငါကကိလေသာအပြစ်ကိုသိထားတာမို့လို့ကိလေသာရဲ့ဒဏ်ကိုတော့မခံနိုင်ဘူးလွတ်ချင်တယ်လွတ်ချင်တာကတဏှာကင်းတယ်ခေါ်တာဘာဖြစ်လို့သိလို့ဒါကြောင့်သူကအဝိဇ္ဇာနဲ့ဝိဇ္ဇာပွာသွားတယ်သိရင်တဏှာကင်းတယ်ဟုတ်တယ်လေမမြဲတဲ့အရာကြီးကိုလိုချင်တယ်ဆိုတော့တော်တော်မိုင်းမဲတာပဲယူလိုက်တာကြောက်သွားမယ်ယူလိုက်တာကြောက်သွားလက်ညောင်းတာဖတ်တင်တာပေါ့ညှို့နေတာလားပင်မတာပေါ့ဘာထူးမှာတော့ဘာဖြစ်လို့မြဲမှမမြဲတာဒီလိုပဲကင်ထားပြီးဒုက္ခရောက်မှဆိုရင်ကင်တဲ့လူယူနေမင်းဒီဓာတ်ကိုကင်ကြည့်ဓာတ်ကိုဓာတ်တော့ကင်တော့မင်းရှမှာတော့မင်းလက်ပြတ်မှာနော်ပြောထားသူကင်မှာမကင်ဘူးအဲ့ဒါဒုက္ခရဲ့သဘောကိုသိလို့ဒါပေမဲ့ကိုကလိုချင်သိတယ်တဲ့လိုချင်တာကိုကဒုက္ခတကယ်မသိလို့ပေါ့အဲ့ကြောင့်ဒါနလုပ်တဲ့ပုံကိုတရားမှန်တယ်ဘာဖြစ်လို့ဒါနလုပ်တာလဲလွတ်ချင်တာအဲ့ဒါဝိဝတ္တခေါ်တယ်ဒုက္ခမလို့ခြင်းတော့ခန္ဓာမလို့ခြင်းတော့ကိုမင်းကလွတ်ချင်အောင်နဲ့လွတ်မှလားလွတ်ချင်နေတာကိုကလွတ်ဖို့အကြောင်းတခုမျောတာပင်မဖို့အကြောင်းတခုမတူဘူးတချို့ကတွေးသေးတယ်မင်းကဒီဘဝမှာလွတ်ချင်အောင်နဲ့မင်းနောက်ဘဝလွတ်တာမှမဟုတ်ဘူးသူကကံကြမ္မာမို့လို့လားသူကပြောနေတာသူကနိဗ္ဗာန်ကိုဖန်တီးတဲ့ပုဂ္ဂိုလ်မို့လို့လားနားမရောင်နဲ့ဉာဏ်ဆိုတာတိဖိနဲ့ရင်းကြအောင်ကြည့်ရတာမျိုးလွတ်ချင်တာများလာရင်လွတ်သွားတာပဲလေပိုင်နဲ့မိအော်ငါတော့လွတ်မှာမဟုတ်တော့လေငြိမ်တော့သေမှာပေါ့လွတ်ချင်တဲ့စိတ်နဲ့သာရောင်းနေပိုက်စွန်လည်းပဲကွယ်သွားမှာပဲကိုယ့်ရဲ့ရုံးကကောင်းလေလွတ်ဖို့တေချာလေးပေါ့ရောင်းလို့လည်းလွတ်မှာမဟုတ်ပါဘူးအဲ့ဒါလွတ်ချင်နေနဲ့လွတ်မှာမဟုတ်ပါဘူးလို့သာတွေးရင်လွတ်ချင်နေနဲ့ဒါကြောင့်မို့ရုံးချင်တဲ့ပုံကိုတရားလွတ်ချင်ရုံးပါအဲ့ကြောင့်ဒါနလုပ်တယ်ဟုတ်ပြီပဋိဒါနမြောက်ဝေတယ်ကံတဘာဝတော့သူကတော့ပဋိဒါနထုံးတယ်ဆိုရင်ပြုတ်ပြီးသားအောင်သာစိုက်ပြီးလုပ်ပြီးဆိုရင်မရခြင်းမဆုံးရမှာအဲ့ဆိုတော့သူကကိလေသာကင်းကျင်တဲ့ပုဂ္ဂိုလ်လွတ်ချင်တာကိလေသာမကင်းမနဲ့မရဘူးဒါနလုပ်တဲ့အခါပဋိဒါနလုပ်တဲ့အခါစိတ်ကိုအမြဲတမ်းပြန်ကြည့်တယ်လောဘဖြစ်နေလားအဝိဇ္ဇာဝင်နေလားအဲ့ဆိုဘုသူ့အသိစိတ်လည်းပြန်ကြည့်ပေါ့အာကုသို့မဖြစ်ယုံလေးပဲသို့မဟုတ်ဒုစရမလောက်ယုံလေးပဲနေတဲ့ပုံပုံနဲ့စိတ်ထဲမှာတော့ကိလေသာမကန့်အောင်ကြိုးစားပုံပုံဘာကွာလဲဆိုနှမ်းကြည့်ပေါ့အဲ့ဆိုပို့ပြီးတော့အောင်ဆက်ရတယ်ခပ်ပေါ်လို့မရဘူးလွတ်ချင်တဲ့ပုံပုံတယောက်တော့ခပ်ပေါ်လို့ပဲရမလဲရန်သူရဲ့ဝိုင်းနေတာတတိလွတ်တာနဲ့ကိုတတ်မှာလေအဲ့ဆိုတတိကမြဲနေမှာပညာလည်းရှိနေမှာဝိရိယလည်းတောင်းနေမှာအဲ့ဆိုဒီဆက်ချက်တော့မလုံးမဖြစ်လို့လောရတာကြိုက်လို့လုပ်တာမဟုတ်ဘူးဒီကုသိုလ်ဆိုတဲ့အကြောင်းတရားတွေကိုလုံးမှအာကုသိုလ်ဆိုတဲ့အရာတွေကပြောင်းမှာဒီတိုင်းနေလို့အာကုသိုလ်ကင်းလာမှာမဟုတ်တာနော်အဲ့ဒါကြောင့်သူကဒါနလုပ်တဲ့အခါသီလဆောက်တည်တဲ့အခါဘာဝနာပွားတဲ့အခါဘယ်အခါမှကြည့်လိုက်သူ့ရဲ့စိတ်ကရှင်းထွက်နေတာဒါပါစိတပရိယောတက်ဘယ်လိုနည်းနဲ့မှခိလေသာကတ်လို့မရဘူးဘာဖြစ်လို့ကတ်လို့မရတာဆိုရင်လူချင်းစိတ်မှမရှိတာလွတ်ချင်တဲ့စံတာရှိနေတာကိုတဲ့ဒါဆိုရင်ကံကမပေးတော့ဘူးလားဆိုပေးသေးတာပဲယဟန္တာမဟုတ်သေးတယ်သို့မဟုတ်ကိလေသာအာကုသိုလ်ကံမကုန်သေးတယ်ကံပေးနေမှာပဲပေးမယ်ဆိုတာသိတယ်ဘာဖြစ်လို့လိုချင်တာလဲဆိုတော့တဏှာရှိလို့လိုချင်တာပေါ့အဝိဇ္ဇာရှိလို့မသိတာပေါ့ဒါကြောင့်တတ္တအာနေတော့တခြားကြမဟုတ်ဘူးအဝိဇ္ဇာတွင်တတ္တအာနေတာပဲမယုံဘူးလေအဲ့ဆိုတော့ဗျာတိရိဖြစ်တာချင်းတူတူပဲဘာဖြစ်လို့ယန္တာမဖြစ်တာလဲဘာဖြစ်လို့ယန္တာဖြစ်တာလဲဖြစ်ရချစ်ရှင်တယ်ဘာဖြစ်လို့အရိယဖြစ်တာဘာဖြစ်လို့အရိယမဖြစ်တာလဲတန္တရာလဲမဲ့ပုဂ္ဂိုလ်သူညွှန်နေတာကဘဝအတွက်ညွှန်နေထားပြီးတော့လောက်တာမလို့တန္တရာလဲတာပဲလောက်တဲ့ပုဂ္ဂိုလ်လှုပ်ချင်တဲ့ဆန္ဒနဲ့လောက်တာမလို့ရတာချင်းတူတူပဲနော်လူဖြစ်တဲ့ချင်းတူတူပဲဒါပေမဲ့ကွာတာကတရားကျင့်ကျင်တဲ့ဆန္ဒရှိတာနဲ့မရှိတာတရားကျင့်ကျင်တဲ့ဆန္ဒရှိတာချင်းတူပေမဲ့လို့ရတာနဲ့မရတာလောကရေကလွတ်ချင်တဲ့စန္ဒမရှိခဲ့တဲ့ပုံကိုတရားကျင့်တဲ့အခါမှာလွတ်နိုင်တဲ့မဉ္ဇဉ်ပုညံမပေါ်ဘူးအဲကြောင့်ပါရမီဆိုတာအလေးချင်းလောက်ခဲ့ရတယ်အခုထားလို့မှပါရမီပြည့်တာမဟုတ်ဘူးထားလို့တာနဲ့ပါရမီပြည့်မဲ့ဆိုရင်ဗျာဖះလောက်သူမြင်လိုက်ရှင်အခုဖះစုပန်တာဖះဖြစ်ရောပေါ့မရဘူးအလေးချင်းလောက်ရတယ်အဲ့ဒါမှကိလေသာပါလာတာ
阿古都给他更多人，古都嘞没许多不，为啥个阿古都偏谁啦？但那个阿古都偏谁啦？那没呢，讲到这个但那，但是为啥呢？那更多嘛咯？等下来呢，为呢，不那多啥嘛咯？没许多不哩，对的可啦。ဒါပေမဲ့တခြားလူမရဘူးနော်တိဟိမှရတာတခြားလူမရဘူးတိဟိတောင်မှဝိပဿနာဉာဏ်ခေါ်တဲ့အိဋ္ဌဒုက္ခအနတ္တလောကတစ်ခုလုံးကိုမမြဲမှုအိဋ္ဌဆင်းမှုဒုက္ခပြီးတော့အစိုးမရမှုသူ့လိုလိုဖြစ်မှုအနတ္တသဘောမြင်ပြီးတော့ကိုယ်တဲ့လွတ်ချင်မှာမြင်ုံနဲ့လွတ်တာမဟုတ်ဘူးနော်မြင်ပြီးတော့လွတ်ချင်မှလွတ်ချင်လို့တော့မရဘူးလဲတာပဲကိလေသာကိုထင်သိကိလေသာရှိတာပေါ့အမေမင်းကမနေ့ကမှပြီးမှတင်တဲ့တက်ပြီးကြီးကျယ်နေမလွတ်ချင်ပြောရှိတာပေါ့မရဘူးဒါကြောင့်ကုသိုလ်လုပ်တဲ့အခါတိုင်းမှာကိုယ်စိတ်ကိုပြင်စေရတယ်ငါကုသိုလ်အကျိုးကိုလိုချင်နေသေးတာလားသို့မဟုတ်ဘဝငါလိုချင်နေသေးတာလားသို့မဟုတ်လုံးဝမလိုချင်တော့ဘူးလားမေးကြည့်ပါမရတာမရလို့မလိုချင်တာနဲ့မတူဘူးနော်ရရသားနဲ့မလိုချင်တာတချို့ရှိတယ်တော်ပါကမလို့ချင်တော့ဟိုကနောက်တာရော့ယူလိုက်နောက်တာမြတ်တော့တော်ပြီမယူတော့ဘူးကောက်သွားတာအဲ့ဒါကြတော့တကယ်မလို့ချင်တော့မဟုတ်ဘူးရနိုင်ခွင့်ရှိနေပါရဲ့နဲ့မလို့ချင်မှဘာဖြစ်လို့မလို့ချင်တာလဲအမှန်သိတာဟုတ်အမှန်သိတာကဝိဇ္ဇာမလို့ချင်တာကတဏှာသိလို့မလို့ချင်တာပေါ့ဘာဖြစ်လို့ဒီမဲ့ဝိပဿနာလေအဲ့ကြောင့်ဝိပဿနာဉာဏ်ထည့်ရတယ်လို့ပြောတာဒါနဲ့လောက်ပြီးဆိုဟုတ်ပြီဦးဇင်းတို့ဝိပဿနာဉာဏ်ထက်ကြည့်အောင်ဘာပဲပြောပြန်ဦးဇင်းတို့တန္တရာလက်ကြောင်းတော့တွေးနေပါနဲ့စဉ်းစားမနေပါနဲ့တန္တရာလက်ကြောင်းလေးကိုဦးဇင်းတို့စဉ်းစားမယ်ဒါနလုပ်တဲ့အခါမှာဘာကြောင့်ဒါနလုပ်တယ်လဲဒါတစ်ချက်ပြီးတော့ဒါနကိုဘယ်လိုလုပ်မလဲဒါနဘာကြောင့်လုပ်တယ်လဲဆိုရင်ကိုယ်မှာရှိနေတဲ့လောဘကိလေသာကင်းခြင်းလို့လုပ်တာဒါနံပါတ်1ဒါနဘယ်လိုလုပ်မလဲဆိုရင်လုပ်တဲ့ခါမှာပေါ့နော်သူကပြောတာအပ္ပစာနာယူသည်လေးစားနာနဲ့လှူရမယ်အဲ့လှူတဲ့ချိန်မှာကိုယ့်ရဲ့စိတ်ထဲမှာပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာထားမယ်အရာတစ်ရစီကျင်တာနှစ်ကိုကတော့လွတ်ချင်တာခန္ဓာကင်းကျင်တာဒီဒုက္ခကင်းကျင်တာနဲ့တူတူပဲပြောပြီးသားပင်စုပါဒနဲ့ခန္ဓာဒုက္ခလေဘာဖြစ်ခန္ဓာရတာလဲသင်္ခါရရှိလို့ဝိညာဉ်ရှိတာဝိညာဉ်ရှိလို့နာယုတ်ရှိတာလေနာယုတ်ဆိုတော့ဖြောက်ထားလို့နာယုတ်ဆိုခန္ဓာပဲခန္ဓာရရတာမဟုတ်ရှုပ်ပြန်ကြည့်ဝိညာဉ်ကြောင့်ဝိညာဉ်ဘာဖြစ်တာသင်္ခါရကြောင့်သင်္ခါရဘာကြောင့်ဖြစ်တာအဝိဇ္ဇာနဲ့တဏှာကြောင့်ပေါ့ဒါကြောင့်မို့သိပါမလို့ခြင်းပါနဲ့သိရင်မလို့ခြင်းဘူးဒါမှမဟုတ်ဆိုသိခန့်ရုံနဲ့မလို့ခြင်းခန့်လို့မရဘူးဘာလို့ဘလောက်ပဲသိတယ်ပြောသူစိတ်ကလို့ခြင်းမလို့မလဲတကယ်သိပြီးတကယ်မလို့ခြင်းပါအဲ့ဒါမှလွတ်တယ်ခေါ်တာအဲ့ဒါဒါနလွတ်တဲ့ပုံကိုယ်တွေသီလဆောက်တည်ဖို့သီလဘာကြောင့်ဆောက်တည်တာလဲတစ်ဒေါသကင်းဖို့အတွက်နှစ်ဝိပဿနာဉာဏ်ရဲ့အခြေခံဖြစ်ဖို့အတွက်ဒါလို့သိထားမှာတချို့သီလဆောက်တည်တယ်အပယ်ကြမှာဆိုလို့အခုအပယ်ကြနေလို့လားသိပြီးတော့အပယ်ကြမှာမစင်စားနဲ့လေအခုလည်းအပယ်ကြနေတာမဟုတ်ဘူးမတူဘူးနော်ဒါဆိုရှင်များရဲ့သီလဆောက်တည်အပယ်ကြမှာဆိုလို့ဆိုတာရောမှားလို့လားမှားပါဘူးတန်တရာလွတ်ချင်တယ်ဆိုရင်မှားတယ်တန်တရာလဲချင်တယ်ဆိုရင်မှန်တယ်အခုလွတ်တဲ့အကြောင်းပြောနေတာလေလွတ်ချင်တယ်ဆိုရင်သီလဆောက်တည်တာဒီတစ်ဒေါသကင်းဖို့အတွက်ဒါဆိုကိုသီလယူထားရင်ယူဆိုင်တန်တရာလွတ်ချင်တယ်ဆိုရင်လောကမှာရှိတဲ့အရာကိုသွားပြီး attack သွားမလုပ်နဲ့ attach သွားမလုပ်နဲ့ဆွဲလည်းမဆွဲနဲ့တိုက်လည်းမတိုက်နဲ့ဆွဲရင်လောဘတိုက်ရင်ဒေါသအဲ့ဆိုရင်ဗျာဒီလိုမျိုးဆွဲပြီးတိုက်တဲ့ပုံကိုတရားကိုတန်တရာမှာလွတ်ဖို့ဆိုတာဘယ်ဖြစ်မလဲသူအခုတော့တိုးနေတာကိုအဲ့ဆိုရင်မြင်ကြနန်းဆဆထိလက်ခံအောင်ကြိုးစားရတယ်ကိုယ်ကသီလရှိသူလေဒေါသထွက်လို့မှမရတာပြောမှာပေါ့ငါကမေတ္တာပို့နေတာမှမဟုတ်တာဩလွတ်ချင်တယ်ဆိုလို့ဗျာလွတ်ချင်ရင်မဆွဲပါနဲ့ဒါဆိုရင်တနာစရာတွေ့ရင်ရောတနာလိုက်လေဝမ်းနဲ့ကိုပြောတာမဟုတ်ဘူးတနာစရာရင်တနာမှာဝမ်းသာစီဝမ်းသာမှာပဲဒါကရုဏာမုဒိယဥပ္ပခါရဲ့ရှင်နေကိုဗျာဒါမှတိုက်ခိုက်ခဲ့ဖို့ပြောတာမဟုတ်ဘူးပြီးတော့အပ္ပစာနာဆိုတဲ့တိုင်းဘသူတွေ့နော်ဩ
tana se account like that totally so piep tana de sura de taman tana ra mya la ko so piep so yong sia phit la da da so yin lot chin de sanda mashi de bu lot chin law ma po ဦးဇင်းတို့ကတာမန်ပုံကိုလောက်ပဲတနာတာစုပ်ပြတ်တတ်ပြီးတော့ယုံစရာကောင်းတာကြတော့နှာခေါင်းရှုပ်တာလေအဲ့လိုနှာခေါင်းရှုပ်တဲ့ပုံကိုတယောက်မှာကိလေသာကင်းဖို့ဆိုဖြစ်နိုင်ပါမလားစဉ်းစားပေါ့ဒီနေ့ပဲဝေယဝေစာတာမန်အလုပ်ပဲသူလုပ်မှာဒီတဲ့ကိုနှိမ့်မဲ့ထင်တဲ့လုပ်ကိုသူမလုပ်ချင်ဘူးလက်ပေမှာဆိုရတာနဲ့အင်ဂျီပေမှာဆိုရတာနဲ့အဲ့ဒါကမဟုတ်တာလုံးချင်တဲ့ပုံကမလုံးနိုင်တဲ့ကုသိုလ်ဆိုတာမရှိရဘူးအကုန်လုံးလုံးနိုင်ရမယ်ဒါဆိုရင်ရှင်ပြရင်ကုသိုလ်လုပ်တဲ့ခါတိုင်းဒီတော့ပကံပဲဆင်းနေရမှာလားမေးအောင်မှာမဟုတ်ဘူးလေအဲ့လိုဒီရွေးစရာမလိုဘူးလေဉာဏ်မှန်တဲ့ပုံကိုတရားရွေးစရာမလိုဘူးကြုံတဲ့ကုသိုလ်လုံးမှန်တယ်မြမှန်ကန်တဲ့အသည့်နဲ့လောက်ကိုလုံးနိုင်ရမယ်အဲ့လိုလုပ်တဲ့အခါမှာသူစီက feedback ကိုနားထောင်စရာမလိုသူပြောရင်ပြောမပြောရင်ပြောသူကြမ်းချင်းချင်းမကြမ်းချင်းမကြိုက်ဘူးကြိုက်လို့လဲဝုန်းမသားနဲ့မကြိုက်လို့လဲဝုန်းနေတယ်ဝုန်းသားရင်လောဘလာမှာဝမ်းနေရင်ဒေါသလာမှာကျေးဇူးတင်စကားတောင်တစ်ချက်ပြောဖို့မရဘူးမလုံးနဲ့ဒါမဲ့လူရှိတယ်ကုညီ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 ခံတဲ့ပုဂ္ဂိုလ်မျက်နှာရှစ်ခေါက်ချိုးနေသူ့လို့စားမှာစားတာကြားနေတာပဲမဆိုင်ဘူးဒါသူကိစ္စကိုကိစ္စကိုကပြုတ်ပြီးသားအာတော့တာဘာဖြစ်လို့အာတော့တာရှိတာအမောဟာမှန်ကန်တဲ့အသိရှိတဲ့ပုဂ္ဂိုလ်တွေကလွတ်ချင်တယ်ဆိုရင်အရာရာကိုလူကိုသွားပြီးတော့သူ့ရဲ့ appearance ကိုသွားပြီးတော့ကြည့်ပြီးတော့ဆုံးဖြတ်နေလို့မရဘူးကျေးဇူးတင်စကားပြောနေပြောမှမပြောနဲ့မပြောဘူးဒါပေမဲ့ဦးဇင်းတော်ကပြောတဲ့ခါမှလည်းပဲဝန်းတာသွားတတ်တယ်မပြောတဲ့ခါမှလည်းဝန်းနေသွားတတ်တယ်ပြောတဲ့ခါမှလည်းလက်တော့လက်ခံတာပေါ့တချို့ပြန်ပြောတယ်ရပါလေမလို့ချင်ပါဘူးသူကပေးတဲ့ဟာကြီးကိုမလို့ချင်မှတော့ပြောလို့မရဘူးလက်ခံလိုက်ဒါမှကိုယ့်ရဲ့စိတ်ထဲမှာပြန်ကြည့်ဦးဇင်းတော်က appreciate ဝမ်းသာဖို့ပဲပြောတာကျင့်တဲ့နေဖို့ပြောတာမဟုတ်ဘူးတချို့အမလီငါကျေးဇူးတင်စကားပြောတာကောင်းလိုက်တာကိုညက်တာတန်လိုက်တာဒါမျိုးမဖြစ်စေရဘူးဒါဝိဝဆဒီတိုင်းပဲဓမ္မဒေသနာဓမ္မသနာစသည်ဖြစ်ပေါ့နော်ဝိပဿနာငါတို့ကအားထုတ်တယ်ဆိုဘာမှမလုပ်တတ်တယ်အဲ့ဒါမဟုတ်ဘူးအဲ့ဒါလေးပေါ်မှာအားထုတ်တယ်တရားပဲဖြစ်မှာလိုချင်တဲ့စိတ်နဲ့တကယ်တရားအားထုတ်ရင်မလုံနိုင်တဲ့ကုသိုလ်ဆိုတာမရှိဘူးဒါပေမဲ့မလုံတဲ့အကုသိုလ်တော့ရှိလာလိမ့်မယ်ဘယ်နဲ့ဗျာကုသိုလ်လုပ်တဲ့အချိန်မှာတော့အကုသိုလ်ဖြစ်မခံနိုင်အောင်လုပ်တဲ့ပုံကိုတရားဘလို့လို့အကုသိုလ်သွားလုပ်မှာတော့မလုပ်ဘူးဒုစရိုက်ဘတော်မှလုံးမှာမဟုတ်ဒါဆိုရင်ရှင်များသူ့ရဲ့ဘဝမှာဒုစရိုက်ကင်းသွားရောက်လာမဟုတ်ဘူးကင်းအောင်ကြိုးစားတယ်ကင်းတော့ပဲကင်းမလဲဘလို့တော့ကင်းမှာတော့ဒုစရိုက်မကင်းဘူးလေအဲကြောင့်ကင်းအောင်သူကြိုးစားလိမ့်မယ်ဒါဆိုရင်ဘယ်ဟာပဲလုပ်လို့ဉာဏ်ဦးစီးပြီးတော့နောက်ကတတိကတ်တာအပမာဒိနာတံပါတိကဆိုတဲ့အတိုင်းတတိကတ်တာငါလုပ်တဲ့လုံငါကျူးဆိုင်မယ်ဒါဆိုရင်ပန်းဝန်းကျင်ကျူးဆိုင်ပါလားကိုလုပ်တဲ့ကုသိုလ်ကျူးဆိုင်မှာမေ့ကြည့်ပေါ့လဲကျင်တဲ့ပုံကိုကြတော့ပန်းဝန်းကျင်ကျူးဆိုင်တာလုပ်ချင်တဲ့ပုံကလုပ်တဲ့လုံကိုကျူးဆိုင်တယ်အဲ့မေ့ကြည့်ပေါ့ဘာကွာလဲဆိုတာဘယ်လိုနည်းနဲ့မှအဲ့ပုံကလဲဆက်အကြောင်းမရှိဘူးလဲခဲတဲ့ဆိုတာတော့မှလေတိဟိပဲတေးကတော့ပြေးပဲလဲခဲတဲ့ဆိုတာမှမကြဘူးလေကံသားချက်ရှိတယ်ဥပမာဆိုပါဆိုစုကန်တဲ့ပုံကိုကဘာတသိကဘာတသိပြီးပြီ finish နောက်ထပ်မရှိဘူးတသိညောတဘွားကြော်တာမရှိဘူးသူရဲ့ဆန္ဒကဘာတသိတွင်းမှာလုံးဆက်ရှိတာအပြီးလုံးတယ်ဒီကဘာတသိပြင်သူလွတ်ချင်တယ်ပြီးသွားပြီခုဒီမှာအခုဒီမရှိသေးဘူးသောတာပန်ပြင်ခုနဘွားဖြစ်အောင်မလားမလုပ်သေးဘူးပြောနေဒုက္ခကြောက်တယ်ပဲပြောနေတာခန္ဓာရရင်ဒုက္ခပဲပြောနေတာလေးပဲရှိတယ်အဝိဇ္ဇာနဲ့တဏှာညာလို့မရပါဘူးမှန်ကန်တဲ့အသိနဲ့တကယ်မသိသေးတဲ့၍ဘဝကိုတကယ်မမုန်းနိုင်ဘူးဦးဇင်းတော်ဒုက္ခမုန်းတဲ့သာပြောတာဘဝမုန်းတာမဟုတ်ဘူးဒါပေမဲ့ခက်တာကဘဝထဲမှာဒုက္ခရှိတယ်ဆိုတော့နားလည်ထားဖို့တော့လိုတယ်ဒါပေမဲ့အဲ့ဒါတာမန်အသိဉာဏ်နဲ့မရဘူးသင်သိနဲ့မရဘူးကျင့်သိနဲ့မှရှာတာအဲ့လွတ်ချင်ကျင့်ရတယ်ဘယ်တော့ပဲသင်နေအခုပြောတဲ့အခါမှာဟုတ်သားပဲပြောသူပဲကောင်းလို့ဖြစ်တရားပဲမှန်လို့ဖြစ်ပြောတဲ့ချင်းတော့ဟုတ်တယ်လွတ်ချင်တာပစ္စည်းညောက်တော့လေလွတ်ချင်တာနဲ့လွတ်သွားတာမဟုတ်ဘူး
Then beetle, done at the middle of mid your yame RGG. Then Yalo Miabo. Piro Canale, Yalo Miabo, Mimian Lochi, Miamia Loare. Nini Lochin of Kisam Shibuli. Then to Miada Leno Yare, Kuku, Leno Miabo. Then you have a Kilidao, Tomlane, away than it another. Ki leather. Tu Duana, Yida Bo. Met that alone, not kind pat. The thing I was away than it night, kind of Not kind of mean. Load that go on, Gigi and Mau, Piancalonia. Yida Bo, low, means down, just not down. Now we meet your mobile, but we don't know your mimum. And away than it and not jump, but did you away than it and not Guinness and machine. Walking board, low up, my pin and boo. I got boy, do cargo, Piaga. The Messiah Diama, a Jehovah. Parabelli Sadi Bidoga, Rabi Doga, Gadi Bidoga, Prenabi Doga. Abi, Nabio Godogo, be a Godogo, Capis and Alabedi, Dambi Doga. Tangidina, Pains Tubara, Nekana Doga, Adi Doga loaded to Shilu. Having met with what? Narono, Nari, and Nabiadora, and now inside out. Not her, down, Nam as well, inside. Inside of it, Tanara belly. I was not looking there, Suraga, leader got Luchinaba, the get near Bibi Luchina, Mohoba, who the Nabido Luchina, she gone Shimabo. That meant to get no lonely last, Mobu, low change your net on Loma Mobu, low on Jonima. Loma, that TA, Nabuki Babi. Tandra Lemon DA and Tandra Loman DA. Tandra Lemon DA got now Boa DAP continent, now tap Boa Kuma DAP book, the Jabian. So was the Boanga DAP depot, no? Never did one. The Wama hold the Biodu, Kauna, Tamana Duida, jump. Good do low in a DAP piano look at it. Oh, DA. Now, do you have what Babi? And one Jadona Muli, no woman, deep people, the Jala Miji. The one built to hold the shield, Pinanali. Now do the Wama, build to hold the Dreamla. The Yao, as a Dino Boaro, Uruabe. Tavi may, looking at Bogoa, the Wama, the woman, the Shima watches the baby. Looking as in a look at a young man, then ya, our woman jabo, about that. Doesn't she mean a pair of Jara at home? She moaned at the Shinari Buddha, look, Balujara, Mimabo. Looking at men, drew a walk a she lona. Ulu mobile, Ule Shinari Buddha, pitching G. Ulu Jaumame. Pavilion of what? Yan known that way. Matina Muri, Jomabe. Jamuri Jomabe, as a Babel, Tobian Murishido, Giant Jabarabe, Shimola Lonely Demeli, to a dear attention Kapata of the Navia. Dear Denchia, Kapana Ilumiano, didn't she? Dilo Mia known their board and Mavia, Nenero, Jamabo, Dajamo, Miam Yune, Nene, Minian Walubiora. A good demand, wouldn't be woman young. The Galocha in it, Loba. Salon, did a chance alone? Load there, load in, Quay Setema. Load and load, Doka, Kenyan or Lodabe, Setema Shini. Asa. Hobby, the woman blow the Pisam Shibu. Now what? The Shimbalabi, Toa Gonabi. The Logina Sene to get located Pogori, Dudia Boama. Fine, we got Niensura all on that day. Take you're the holding doing it, Diana. Nay, you're the holding machine. Do it a jonole, dear Janet. You had 3 hours, Lu Urabi and Narabi doing Diana. Catchy. Mea de Bula, Nila be, not on a TV. Quadra. I feel the looking as in a Tijaya loader, a share of county. No boy, I let looking and no boy, I let looking it. Then you go on with Jabu. Bottom and down there, boy, got down, no. Piazima down, Subanes of Piazima top band. Confirm, Yama.
ဒီတဲ့တာမန်ချိန်မှာသွားပန်လို့တော့အားကြလို့ဖြစ်ချင်လိုက်တာအဲ့ဒါတကယ်ဖြစ်ချင်တာမှမဟုတ်တာအားကြလို့ဖြစ်ချင်ရုံလေးပဲလေအဲ့ဒါရဖို့သိမသေးရဘူးပြီးတော့ဗျာတဲ့ကဘယ်သူပေးမှာတော့ဖះပေးတယ်လေဖះစီမှာရှင်အနန္ဒလိုပုံမျိုးတွေ့လို့ရှင်ဖះရဲ့အဲ့လိုပုံမျိုးတွေဖြစ်ချင်ပါတယ်ဖះကြည့်ပေးတယ်လေဖြစ်နိုင်မယ်ဖြစ်နိုင်သူပြောတော့ဆင်ပြေတာပေါ့ကိုကဘာသွားလို့မှာကိုဘယ်သူပြောမှာအဲ့ဆိုရင်လုံးလာလို့လိုက်ကိုကိစ္စတူတူပဲဖះပြပြရဟန္တာပြပြဘယ်သူပဲပြပြကိလေသာကိန်းနိုင်ခြင်းတူတူပဲသို့မဟုတ်အဝိဇ္ဇာနဲ့တဏှာကိန်းနိုင်ခြင်းတူတူပဲအဝိဇ္ဇာနဲ့တဏှာကိန်းရင်သင်္ခါရချုပ်လာခြင်းတူတူပဲသင်္ခါရချုပ်ဝိညာဉ်ချုပ်လာခြင်းတူတူပဲတူတာပဲကြည့်ပါမတူတာသွားမကြည့်ပါနဲ့အဲ့ဆိုရင်ကိုကဘာဖြစ်ချင်တာလဲလွတ်ချင်တယ်လွတ်တယ်လည်းမသွားလိုက်သူ့လိုမဖြစ်ချင်နဲ့သူ့လိုဖြစ်ချင်သူ့လိုပဲဒုက္ခခံအောင်မှာဘဝများလေးဒုက္ခများလေးပဲဒုက္ခများလာရင် तू ကတော့စိတ်ဓာတ်ခိုင်မာတာမို့လို့လုံးအောင်ရုံးနေသေးတာလေကိုကတစ်ခါလဲနှစ်ခါလဲသုံးခါလဲပြီးနောက်ထပ်ထားခြင်းမှာထားတော့မှာဒါကြောင့်မလဲခင်ကလေးကလှုပ်ထားလိုက်လို့ပြောတာအဲ့ဒါရတာပဲဥပဒနာဉာဏ်ကိုပေါ့နော်အာကောက်အောင်သာကြိုးစားလိုက်တဲ့အဲ့ဒီပုဂ္ဂိုလ်ဟာတဲ့ဘဝမကြပါဘူးတဲ့ဘာဖြစ်လို့ဘဝကိုမုန်းတဲ့ပုဂ္ဂိုလ်ဟာတဲ့ဘဝထရဖို့ဟာမတရားတော့ဘူးဘဝကြိုက်တဲ့ပုဂ္ဂိုလ်မှာဘဝထရတာပါဒါဆိုရင်စဉ်းစားကြည့်ပုဂ္ဂိုလ်12ယောက်ပေါ့နော်အရိယပုဂ္ဂိုလ်10ယောက်ရှိတယ်အဲ့ဒီအရိယပုဂ္ဂိုလ်10ယောက်ဖြစ်တာဟာလွတ်ချင်တဲ့ဆန္ဒနဲ့လှုပ်သူသာဖြစ်တာလဲကျင်တဲ့ဆန္ဒနဲ့လှုပ်သူလုံးဝမဖြစ်နိုင်ပါဒါ confirm ပဲဒါဆိုကိုယ်စိတ်ကိုပြင်းဒါနလှုပ်လို့သီလဆောင်ပြီးသေးကြလှုပ်တော့အကုသို့ပါသွားလားမပါဘူးလားပါလို့လဲဝန်းတော့မနေနဲ့ပြရတာအကုသို့ပါတယ်ဆိုဝန်းနေလို့ပါထုမှာတော့အကုသို့ထပ်လို့ရမှာပေါ့နော်အကုသို့ပါခဲ့မယ်ဆိုရင်နောက်ထပ်မပေါအောင်ကြိုးစားပါအကုသို့စိတ်ဖြစ်သွားရင်အကုသို့စိတ်မဖြစ်အောင်ကြိုးစားပါအဲ့ဆိုရင်သိကြတဲ့အဲ့ပုဂ္ဂိုလ်ကမကြပါဘူးနောက်ပုဂ္ဂိုလ်ဆက်နေပြန်ရေးပြန်တဲ့ဒုက္ခတိအာဟေနဲ့ဒုက္ခတိအာဟေတော့ဝိဟေလေတိဟေငါအရိယာရှိရပေါ့ဆန္ဒရအရိယာရှိရကရမ်းဖြစ်တာမဟုတ်ဘူးเนาะတည်တဲ့မှာနှစ်ချက်ရှိတယ်လိုချင်နှစ်ချက်ရှိတယ်လွတ်ချင်တဲ့ပုဂ္ဂိုလ်မှာအရိယာဖြစ်တာလိုချင်တဲ့စိတ်နဲ့ရချင်တဲ့စိတ်နဲ့လောက်တာတော့ဘလုံနေနဲ့အရိယာမဖြစ်ဘူးဒါကြောင့်မို့ဦးဇင်းတို့ဘုရားတဲ့အသက်ရှိတယ်ဘုရားကလေးသိခြင်းနဲ့ကမ္ဘာသိကြားတယ်ထင်ရပေမဲ့လို့သူကသိကြသွားပြီဥဒီအာတော်ခဲညာရသွားတော့လွတ်သွားပြီကိုအခုထိစံငယ်နဲ့ကြံခဲ့တော့အဲ့တော့မှအခုထိမမှတ်သေးဘူးနောက်ထပ်လိုချင်တယ်ဆိုတော့ကိုတတ်မဲ့တဲ့လူရှိမှာမဟုတ်ဘူးမသိလို့လိုချင်တာထားလိုက်တိနဲ့လိုချင်တာတော့တော်တော်လွန်တယ်ဘာလို့တိနဲ့ဆိုခန္ဓာဒုက္ခတိနဲ့ခန္ဓာလိုချင်တာမှားတာပဲလေပင်စုပါဒနဲ့ခန္ဓာဒုက္ခခန္ဓာ၅ပါးဒုက္ခပဲလိုချင်ပါနဲ့လို့ပြောတာအဲ့ဒါပဲဘာမလို့ချင်ခန္ဓာမလို့ချင်နဲ့ခန္ဓာမလို့ချင်ခန္ဓာနဲ့ပတ်သက်30ဟာမလို့ဘူးလေနော်အဲကြောင့်ဒုက္ခတိအာဟိတကယ်ပေါ့နော်လွတ်ချင်တဲ့ဆန္ဒနဲ့တာလို့ရင်ဒုက္ခတိအာဟိဖြစ်เสียအကြောင်းမှမရှိတာဆိုလိုအပယ်မချဆက်အကြောင်းမရှိဘူးဘဝမှာလည်းပဲဒုက္ခတိအာဟိစွမ်းနာမကြမပြည့်စုံတဲ့ဘဝဖြစ်เสียအကြောင်းမရှိဘူးဒွိဟိနိဗ္ဗာန်များနိုင်တဲ့ပုဂ္ဂိုလ်လည်းမဖြစ်နိုင်ဘူးတကယ်လိုချင်တဲ့စိတ်နဲ့ပေါ့နော်ဒါပေမဲ့နိဗ္ဗာန်ကိုလိုချင်တဲ့သူကသုံးကြတာတကယ်နိဗ္ဗာန်လိုချင်တာမဟုတ်ဘူးဒုက္ခကလိုချင်တာဒုက္ခလောက်မှနိဗ္ဗာန်ရတာကိုနောက်ဆုံးသုံးနေတာနိဗ္ဗာန်လိုချင်တယ်ဆိုတော့လိုချင်တဲ့စကားချင်းတူတာကိုမေးခံဖူးတယ်ပစ္စည်းလိုချင်တာလဲလိုချင်တယ်ပြောတယ်နိဗ္ဗာန်လိုချင်တာလဲလိုချင်တာပြောတယ်ပစ္စည်းလိုချင်တာကြတော့သန္တာလဲပြီးတော့နိဗ္ဗာန်လိုချင်တာဘာဖြစ်လို့သန္တာလွတ်သွားတာလဲမေးခံဖူးတယ်မဟုတ်ဘူးငါတို့သိခဲ့တဲ့မြတ်ငါတို့သင်ခဲ့တဲ့မြတ်နိဗ္ဗာန်လိုချင်ဆိုငါတို့ခါမချဘူးလိုချင်တာတဏှာလေငါတို့ဒုက္ခကင်းကျင်တာပဲသိခဲ့တာနိဗ္ဗာန်မှာတဏှာကင်းနေတာလေနိဝါဏလေ
non attachment မရှိဘူးလို့ပြောတာဘယ်မှာလဲလိုချင်တာဒါပေမဲ့စကလုံးနေနဲ့တော့လိုချင်တယ်ပြောတာဘောလို့တကယ်လိုချင်တာမဟုတ်ဘူးဒုက္ခကလိုချင်တာဒုက္ခလွတ်မှဒုက္ခကင်းရပြတဲ့နိဗ္ဗာန်ရောက်တာလေဒုက္ခလိုချင်တဲ့ပုဂ္ဂိုလ်တွေကဒုက္ခကင်းရတဲ့နိဗ္ဗာန်ဘလို့တော့ရောက်မှာတော့မရဘူးအဲ့ဒါကြောင့်ဦးဇင်းတို့သုံးတဲ့စကားကလိုချင်တယ်လို့ပြောလိုက်ရင်သူကတဏှာလို့ပဲထင်တာအဲ့ကြောင့်ဦးဇင်းတို့စကားခွဲပြောလိုက်တယ်တဏှာလေးတန်နဲ့တဏှာကင်းတဲ့လေးတန်လွတ်ချင်တာဘယ်လွတ်ချင်တာဒုက္ခလွတ်ချင်တာရှင်းရှင်းလေးပဲဒုက္ခလွတ်ချင်တာဒုက္ခဘာမှရှိခန္ဓာမှာရှိတယ်ဒါကခန္ဓာကင်းရပြတဲ့နိဗ္ဗာန်ဆိုတော့ဒုက္ခကင်းရပြတဲ့နိဗ္ဗာန်နဲ့တူတူပဲဒုက္ခမကင်းခြင်းခန္ဓာမကင်းခြင်းနဲ့နိဗ္ဗာန်ရောက်စရာအကြောင်းမှမရှိတာနော်အဲ့ကြောင့်ကြိုးစားဖို့တော့လိုတယ်အချင်းရှိသေးတယ်ဒါနလို့သီလဆောက်တည်ဘာဝနာပွားဘာအလုပ်ပဲလုပ်လိုက်ကောင်းတာလုပ်တာမှန်တယ်မြတ်ဒီကိလေသာကင်းခြင်းအကြောင်းဖြစ်ပါစေအဲ့ဒါနိဗ္ဗာန်တပိစယောဟောတုနှစ်ခုဗျဖြစ်စေတဲ့အကြောင်းလည်းဖြစ်ရမယ်ထောက်ပံ့တဲ့အကြောင်းလည်းဖြစ်ရမယ်အကြောင်းတစ်ခုဆိုင်မတော့ဗျအကျိုးမရတဲ့အကြောင်းမရှိဘူးအဲကြောင့်လှုပ်လဲလှုပ်ရမယ်သီလဲသိနေရမယ်အဲ့တော့သီပြီးလှုပ်တဲ့ခေါ်တာညာနာတန်ပယုတ်အသင်ခါရိကကြက်တဲ့လို့မရတဲ့အကြောင်းမရှိဘူးမရလာပြောလက်နော်သိပြီးမှဟိုဘဝနေတော့လာပြောရှင်ပြပြောတာမရဘူးကံအမခံမိတာနော်ဒီစနစ်သားလို့မရတဲ့အကြောင်းမရှိဘူးကြိုးစားကြည့်နော်လိုအပ်တယ်ဒါဆိုရင်အမှားမပါစေနဲ့အဲ့ဆိုရင်ဦးဇင်းတို့ကကုသိုလ်လုပ်တာလူများဖို့လိုလားနဲ့ဖို့လားစဉ်းစားတော့နော်အာကုသိုလ်ဖြစ်စေတဲ့ຢာသူတို့ကလာအာကုသိုလ်လာပေးတာမဟုတ်ဘူးနော်သူတို့အာကုသိုလ်လာပေးတာမဟုတ်အာယုံကအာကုသိုလ်ဖြစ်စေတာအဲကြောင့်ကာမေသန္တာနိရောဓနဲ့သမာဓိကဆန့်ကျင်ပဲအဲ့ဒီထည့်လိုက်မယ်နော်နောက်တဲ့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေတတိထားဖို့ပြောပေါင်းလည်းမနေတော့ဘူးနော်အာပေါက်ပြီးတော့ရှာပြတ်တော့ပြောတယ်လို့သိတော့မှာအခုဒီမမှတ်သေးဘူးကာမေသန္တာနိရောဓကာမေသန္တာနိရောဓကာမသန္တာကာမကအာယုံ၅ပါးသန္တာကခြေနာပေါ့ဗျာနိရောဓကတာအာယုံ၅ပါးမြင်ခြင်းရင်ကြားခြင်းရင်အနံ့ရခြင်းရင်စားခြင်းရင်လှုပ်ခြင်းရင်တွေးခြင်းရင်ပြောခြင်းရင်ကြိုက်တာထက်အဲ့ဒါဒီအတားစီဘာကိုတားလဲဆိုရင်ဒီတားစီကိုတားတော့ကြည့်သမာဓိကိုတားတာသမာဓိတားရင်စိတ်ကပဲတည်ငြိမ်လဲစိတ်မတည်ငြိမ်မှန်တယ်မသိနိုင်ဘူးယထာဘူတံပသနာတိတဲ့သမာဟိတေစိတ်တွေယထာဘူတံပသနာတိသမာဟိတေစိတ်တွေယထာဘူတံပသနာတိသမာဟိတေစိတ်ကသမာဟိတေသမာဓိရှိနေမယ်ဆိုရင်ဘုမို့စိတ်ကတည်ငြိမ်နေမယ်ဆိုရင်ယထာဘူတံအရှိကိုရှိတဲ့အမှန်မှန်တိုင်းပသနာတိခွဲခြားပြီးသိနိုင်တယ်သမာဓိရှိရင်ဘာဖြစ်နေဆိုတာသိတယ်စိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်ပေါ့စိတ်ကပြန့်လွင့်တဲ့ပုဂ္ဂိုလ်ရောက်ရက်ခတ်တဲ့ပုဂ္ဂိုလ်ကဘယ်လိုနည်းနဲ့မှအမှန်ကိုမသိနိုင်ဘူးတဲ့ဒါဆိုရင်စဉ်းစားကြည့်ပေါ့လူအများကြီးလာပြီဆိုကြတဲ့ကဒီတိုင်းပဲဝတ်ထဲမဲ့ဒီဝတ်ထဲမဲ့ကြိုက်တာကိုထက်အိုင်ဝမ်းမလို့ဒါဆိုရင်တော့ဗမာနိုင်ငံမှာပေါ့နော်လောက်တာရင်ကြည့်လိုက်ဒီကုသိုလ်အကျိုးပေးဖို့အလုပ်တွေနေတယ်ကောင်းတဲ့ကြိုးမပေးတာမဟုတ်နော်ပေးချင်တာပေါ့ကံကပေးချင်တာပေါ့ဒါပေမဲ့ကိုယ်တိုင်ကပေးအောင်လုံးမထားတဲ့ပုံကိုယ်တွေကြီးပဲကြည့်လိုက်မနေ့ကြောက်စရာလုတ်တော့လုတ်တယ်မရဘူးအဲကြောင့်အဆဲခံတာနောက်နေသေးရဲ့လုံးနဲ့လုံးတဲ့အဆဲခံတယ်မဟုတ်တာလုံးနေမှာတော့အဆဲခံမှာပေါ့တူတူပဲကံအဲကြောင့်ကိုမဖြစ်စေနဲ့အဲကြောင့်တတ်နိုင်တဲ့မြတ်အာယုံရှော့ချပါဘုရားရှော့ချတာပဲရှော့ချပါပြောလို့ရတာကိုတချို့ရှိသေးတယ်လောက်တာသူမဖိတ်မကောင်းဘူးသူမဖိတ်မကောင်းဘူးမင်းကဆောင်းတာမို့လို့လားမဖိတ်မကောင်းဘူးဆိုတာကိုကိုတူတူတေးလောက်လို့ရတာပဲကုသိုလ်ဟာပြီးမှအမျှဝေလေရတာပဲပေါ့တရားထိုင်တာတယောက်တည်းထိုင်တာပဲလေ
သူမြတ်ပြောပြီးတော့ထိုင်တာမဟုတ်ဘူးဘလောက်ပဲဆိုပြီးသွားတယောက်တည်းတယောက်စီပဲထိုင်ရတာလေကိုတရားထိုင်တော့ပြောစရာလိုလားလူတဲ့ဟာယူအရာရာ report တင်နေဖို့ကသူကကိုယ့်ရဲ့ boss မဟုတ်ဘူးအဲ့ကြောင့်ကိုလုပ်တဲ့ကုသိုလ်ကတိကျလုပ်ဖို့ဆိုရင်လူနဲလေးသူမအာယုံနဲလေးကောင်းဆုံးဖြစ်လေပဲဘာဖြစ်လို့အာယုံကကိုယ်နှောက်ဖြစ်တော့ကုသိုလ်ပိုစိတ်ဝင်စားလို့ရတာပေါ့အဲ့ကုသိုလ်ပိုစိတ်ဝင်စားတဲ့အခါမှာကုသိုလ်လိုချင်လို့မဖြစ်စေနဲ့ဒုက္ခကင်းခြင်းလို့ဖြစ်စေရတာပဲလေတရားထိုင်တော့တယောက်တည်းထိုင်တာ哦အဲ့ဒါကိုလေလူအများကြီးနဲ့သာဓုခေါ်ပါတယ်အဲ့လိုလူချင်းစိတ်ရှိတာကသာဓုခေါ်ပါတယ်ဒါပေမဲ့မလုံးနိုင်တာကိုတော့ဝမ်းနေစေရဒီတဲ့မြင်မတဲ့ဘဝမရနိုင်တာတော့ဝမ်းနေစေရရှင်မြတ်ဒီလောက်လူနေမှတော့ကောင်းတဲ့ဘဝမရစေအကြောင်းမှမရှိတာဘယ်သူပြောလိုက်တာတော့ဘုရားမိုးပေါ်မှာနောက်ထပ်လာအောင်မနောက်ထပ်လာအောင်မအဲ့ကြသူကဘဝတွေကိုပေးတဲ့ခါမှာကိုယ်ကဖြစ်တယ်ကြည့်လိုက်လေတချို့ကဆွမ်းနာမကြဆိုရင်တိတ်ချမ်းသာတာပဲအဲ့ဘယ်လိုလုပ်မှာတော့တချို့ရှိသေးတယ်တာချမ်းသာတာလူဟိတ်တွေတိတ်ယုံမာတာချမ်းသာပြီလှုပ်ချင်တာလှုပ်လို့ရတဲ့ချင်းနေဘလောက်ပဲယုံမာလေတဘွားစားပဲယုံမာလို့ရမှာပေါ့အတိတ်ကလှုပ်ခတ်သမျှကုသိုလ်သူပေးလိုက်ပါပြီတဲ့ဒီဘဝမှာယုံမာပြီအောက်ပြန်ဆင်းတော့ဘာထုမှာတော့အောက်စစ်ကျင်တော့ကုသိုလ်လှုပ်ခတ်တာမဟုတ်ဘူးဒါပေမဲ့ကုသိုလ်အောက်မှာကိလေသာပါရင်အစွဲပါတာမို့လို့အောက်ကျတတ်တယ်ဆိုတာသိထားဖို့လိုတယ်အဝိဇ္ဇာတဏှာကိုနားလည်အောင်လုပ်ပါမပါလေကောင်းလေပဲနော်မပါလေကောင်းလေပဲအဲကြောင့်ကုသိုလ်ကလူများဖို့မလိုဘူးကုသိုလ်ကတိကျဖို့လိုအပ်ပါတယ်ဖိတ်ကြဦးဇင်းတို့ဘာဖြစ်ဘူးဘယ်လောက်ဖိတ်ဦးဇင်းတို့မဆိုင်ဦးဇင်းတို့ကစားသူလူခံသူရှင်မြတ်ရဲ့ပြောပေါ်သွားပြောကြည့်ဆုံးအောင်စားမှာမဟုတ်ဘူးရှင်မြတ်ပြန်ကြွပါတော့ရှင်မြတ်နှောက်ရှက်တာနဲ့ဒီကုသိုလ်လုပ်ဖြစ်မှာမဟုတ်ပြောခံရမှာအဲကြောင့်အဲ့ဒီချိန်မှာမပြောပြရစေနဲ့လှုပ်ချင်တာလှုပ်ပါထိုင်ကြည့်နေပါရစေဒါမှမဟုတ်တို့တော့ကုန်ကြမ်းရတာပေါ့ဒီတဲ့ထက်တင်မကြဘူးနာမထက်မပြောပါဘူးဘယ်သူကတော့ဗျာဘယ်သူကဘာပြောစရာလိုမှာတော့ဒါပေမဲ့အဲ့လိုမျိုးအတွေ့အကြုံရှိတော့ကံတွေပေးတဲ့ဆိုတာလူတွေရဲ့အချိုးပြေမှုမပြေမှုကိုကြည့်ပြီးကံပေးတာပဲဆိုတာကိုကသိလိုက်ရတာလေဒါပဲဒါပေမဲ့ကိုတော့မဖြစ်စေနဲ့ပေါ့လုံးလက်လောအသိတယ်ဗျာအောက်တန်းနဲ့ကြာသေးတာအဆင်မပြေဘူးအောက်တန်းကြတဲ့အလုပ်ကိုလုံးလုံးမဟုတ်ဘူးအောက်တန်းကြာတဲ့စိတ်ကိုထားတာသင်္ခါရဆိုတာအလုပ်ပြောတာမဟုတ်ဘူးစိတ်ကိုပြောတာအဲကြောင့်စိတ်ကောင်းထားပါဆိုဆရာတော်ကြီးပြောတာသားမှပြောတာမဟုတ်ဘူးခက်တာကလှုပ်တဲ့ချိန်မှာစိတ်ကောင်းထားလို့မရဘူးလေဗျာအလေးချင်းများတဲ့စိတ်မှာစိတ်ကိုကောင်းအောင်ထားလို့ရတာစိတ်ကောင်းထားဆိုတာရမဟုတ်ဘူးစိတ်ကိုကောင်းနေအောင်ထားရတာသို့မဟုတ်အခုတော့ကင်းနေအောင်ထားရတာအဲ့ဒါစိတ်ကောင်းထားလို့ခေါ်တာစိတ်ကောင်းတဲ့ဆိုကိုညီချင်းစိတ်ရှိုံနဲ့စိတ်ကောင်းထားပြောလို့မရသေးဘူးဒါဆိုရုံမှနေလို့မဟုတ်ဘူးရုံမှတာပဲရှိတာလေကောင်းတယ်လို့ပြောလို့မရသေးတာမတူဘူးเนาะဒီတော့ပြောတာတော့မှနားမလဲစရာအကြောင်းတော့မရှိဘူးထင်ပါတယ်ပြီးတော့ကိုယ်တိုင်မပြင်းစရာအကြောင်းမရှိဘူးထင်ပါတယ်မပြင်းခြင်းတော့ကိုယ်ကန်တဲ့ကိုယ်ပဲပြောနောက်တစ်ခါတွေ့ရင်တော့နောက်ဘဝတွေမှာပေါ့နော်သနာစရာမျက်နှာနဲ့မတွေ့ပြရစေနဲ့ဦးဇင်းတို့လည်းဒီတိုင်းပဲအောက်တန်းကြတဲ့ဘဝနဲ့တော့လာမတွေ့ဘူးဗျရှက်လိုက်တာမလေးဒကမကြီးနောက်ဘဝကြရင်လေငါ့ဆုံးလို့ခဲ့တဲ့ဒကမကြီးပဲငါတော့လုပ်ပေးဦးမှာပါပေးခဲ့ပြီဗျတခါလည်းအပြတ်ပေးခဲ့တာအတွေ့ဆက်ပြီးပြီတလာမဆနိုင်ဘူးယူသွားတခါလည်းပေးပြီးသားအဲ့တော့မှရှင်းပြနောက်ထပ်ဆောင်ဘာဆန်ပါတရားနဲ့ဆက်ပြီးပြီလေဗျာအတွေ့ဆိုတာပေးတော့ယူတာပေးတာကိုမယူအဲ့ဒါအတွေ့ပြီးသူနဲ့မဆိုင်ဘူးယူသူနဲ့ပဲဆိုင်တာပေးပြီးပြီဆက်ပြီးပြီလာမတောင်းနဲ့မပေးနိုင်ဘူးရှင်များဆုံးလူတာလေသင်္ကန်းလူတာလေကြောင်းလူတာလာမလုံးနဲ့အဲ့ဒါသာသနာလူတာပို့လူတာမဟုတ်ဘူးပေးပြီးပြီဆက်ပြီးပြီနောက်ထပ်လူချင်းဘူးမျက်နှာပူလို့ပြောလို့ရမလားသူတို့ကလူချင်းနေဆိုတော့ကိုယ့်ထက်သားရင်သားနေမှာလေအဲ့ချင်းအဲ့ဒါဖြစ်မှာမဖြစ်ချင်ဘူးဒါပေမဲ့ကိုကသားသူဖြစ်ချင်တယ်ပေးသူတော့ဖြစ်ချင်တယ်ပေးနေသူကုနေသူတော့ဖြစ်ချင်တာပေါ့နော်ဒါပေမဲ့ပြောလို့မရဘူးလေသူကိုလည်းမြင်ဟုတ်ကဲ့ဆရာ
စင်မပြေဘူးတော့ပြီနောက်တော့မတွေ့ချင်ဘူးမတွေ့ရစေနဲ့နော်ဒီဘောမှာတော့လာတွေ့ကြပါဦးဇင်းတော့လည်းမတွေ့နိုင်ဘူးဟုတ်တယ်လေအိမ်နဲ့လည်းကြွဖို့ဆိုဖြစ်မှမဖြစ်နေတာလာကြည့်ကြပါလာတွေ့ကြပါတချို့လာကြတယ်သင်ထဲမှာတွေ့ဖို့လေအပြင်မှာမတွေ့ဘူးတဲ့အော်လာကြည့်ပါဗျာမသေးသေးတွေ့ရမှာပေါ့နော်ဒါပေမဲ့တရားကိုတော့မကျင့်ပဲနေလို့မဖြစ်ပါတရားကျင့်တယ်ဆိုတာထိုင်နေမှမဟုတ်ပါဘူးမှန်ကန်တဲ့အသိဉာဏ်နဲ့ကောင်းမွန်စွာလုပ်နေတဲ့အလုပ်အားလုံးမှာသန္တရာလောကြောင်းဆိုတာမမေ့ပါနဲ့ဒါနထက်မှလည်းသန္တရာလောကြောင်းပါတယ်သီလထက်မှလည်းသန္တရာလောကြောင်းပါတယ်ဘာဝနာထက်မှတက်လို့မထင်လိုက်ပါနဲ့ဒါနလုပ်တဲ့အခါသီလဆောက်တဲ့အခါမှာပါတဲ့ဉာဏ်တွေဟာတရားထိုင်တဲ့အခါမှာပို့ပြီးအားကောင်းစေတယ်ဆိုတာမမေ့ဖို့ရည်ကြီးတယ်နော်အဲကြောင့်တရားချစ်တဲ့သူတော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာမိမိတို့ပိုင်ဆိုင်တဲ့ပစ္စည်းကိုလှူဒန်းတာပဲဖြစ်ဖြစ်မိမိတို့ရဲ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးသီလဆောက်တည်တာပဲဖြစ်ဖြစ်မိမိရဲ့စိတ်နဲ့ပတ်သက်ပြီးတော့တရားပွားများအားထုတ်တာပဲဖြစ်ဖြစ်ဝတ္တလဲခြင်းတဲ့စိတ်နဲ့လောက်တာမဖြစ်စေဘဲနဲ့ဝိဝတ္တလွတ်ခြင်းတဲ့စိတ်နဲ့လောက်တာပဲဖြစ်ပါစေကိုကနေပြီးတော့သန္တရာဝစီရဲ့မှာလွတ်ခြင်းတဲ့စိတ်နဲ့လောက်တဲ့အခါမှာသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်နိုင်ကြပါစေသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓုနန္ဒနာပေါ်ကြစိတ်ချမ်းသာကြပါစေ